Windows 10မှာဘေးရင်ပါတဲ့ photo viewer application နဲ့ကျွန်တော်တို့ဓာတ်ပုံတွေကိုတီးဖြတ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဓာတ်ပုံလေးအရင်ဖွင့်မှာပေါ့နော်ကိုပြင်ချင်တဲ့ဓာတ်ပုံလေးအရင်ဖွင့်ဥပမာဒီဓာတ်ပုံလေးကိုပြင်ချင်တဲ့ထားပါတော့အဲ့ပုံကိုပြင်မယ်ဆိုရင်သူ right click ထောက်လိုက် open with ကိုနှိပ် open with ကိုနှိပ်ပြီးဒီမှာ Windows 10မှာဘေးရင်ပါတဲ့ photo ဆိုတဲ့ software ရှိရအဲ့ကောင်နှိပ်လိုက်အဲ့ဆိုရင်ဒီမှာဒီလိုပွင့်မှာပေါ့နော်အဲ့တော့ကျွန်တော်သူ့ကိုပြုတ်ပြင်ချင်တယ်ဆိုရင်ဒီမှာခဲတဲ့ပုံလေးရှိတယ်ခဲတဲ့ပုံလေးကိုနှိပ်လိုက်အဲ့ဆိုရင်ဒီလိုပေါ်လာမှာနော်အဲ့မှာကျွန်တော်တို့ကဟို cross လုပ်မယ်ဆိုရင်ဒီမှာ cross ကိုနှိပ်လိုက်အဲ့လိုနှိပ်ပြီဆိုရင်ဥပမာကျွန်တော်ကဒီအလဲကအဖြူပဲလိုချင်တယ်ထားပါတော့အဲ့ဆိုရင်ဒီမှာဒီလိုရွှေ့ပေါ့နော်အဲ့လိုရွှေ့ယူလို့ရတယ်ပေါ့ဟုတ်ပြီဒီအောက်ကဟာလေးအောက်ကိုထပ်ချဲ့မယ်အဲ့ဆိုအစစ်ပြေးပါနော်ကျွန်တော်ဒါလေးပဲဖြတ်လို့ချင်တာဖြစ်တဲ့အတွက်ပြီးရင် save ကိုနှိပ်လိုက်အဲ့ဆိုဒီမှာဓာတ်ပုံရိုက်ပါနော်အဲ့ဒါပြီးတော့ရင်ကျွန်တော်ဒီမှာ save copy ပေါ့နှိပ်လိုက်အဲ့ဆိုအဆင်ပြေပေါ့နော်ဒါလေးကိုပိတ်လိုက်အဲ့ဆိုဒီမှာဓာတ်ပုံကနှစ်ပုံဖြစ်သွားလိမ့်မယ်ဒီမှာကြည့် untitled ဆိုပြီးပေါ်နေအဲ့ကောင်လေးကိုဖွင့်လိုက်ရင်ကျွန်တော်ခုနဖျက်ညက်ကလောက်ထားတဲ့ဓာတ်ပုံလေးကိုမြင်ရမှာဖြစ်ပါတယ်အဲ့လိုမျိုးပဲเนาะအဲ့လိုလုပ်လိုက်ရင်ရပြီအဆင်ပြေပြီပေါ့ဒါလေးကိုထပ်လုပ်ပြမယ်သူ record ထောက် open with photos ပေါ့เนาะနှိပ်လိုက်နှိပ်ပြီးလိုက်ဆိုရင်ဒီမှာခဲတံလေးကိုနှိပ်ဒီမှာ cross ကိုရွေးအဲ့ပါပေါ့ကျွန်တော်အပေါ်ပိုင်းလေးပဲလိုချင်တာကျွန်တော်အပေါ်ပိုင်းလေးလိုချင်တာ mouse နဲ့ရွှေ့ပေါ့ရပြီနော်ရပြီဆိုရင်အမှန်ချစ်လေးနှိပ်လိုက်ပြီးဒီမှာ save a copy ကိုနှိပ်အဲ့ဆိုရပြီပေါ့ဒီမှာပုံတစ်ပုံတိုးလာပြီအဲ့ပါကျွန်တော်ဖြည့်ညက်ကပ်လုပ်ပြီးတော့မြင်လိမ့်မယ်ကျွန်တော်ပြချင်တာဒီလောက်ပါပဲကျေးဇူးတင်ပါတယ်